င်္ဂလာပါခင်ဗျာ ALD ကအပတ်စဉ်တင်ဆက်နေတဲ့ Dayline ALD အစီအစဉ်ကနေကြိုဆိုပါရစေဒီဘက်မှာတော့တရုတ်နိုင်ငံသမ္မတရှီကျင်းပင်ရဲ့မြန်မာနိုင်ငံခီးစဉ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့သုံးသက်ဆွေးနွေးသွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ALD မြန်မာအပိုင်းသတင်းတောက်ချုပ်ကြော်ခဖြစ်ပြီးတော့ကျွန်တော်နဲ့အတူတူပါဝင်ဆွေးနွေးကြဖို့ဖိတ်ခေါ်ထားတဲ့သူတွေကတော့ ISP မြန်မာရဲ့တရုတ်ရေးရာသူတေသနာတာဝန်ခံမက်ခင်ခင်ကျော်ကြီးနောက်တစ်ယောက်ကတော့နိုင်ငံရေးလေ့လာသူစာရေးဆရာဦးတန်းစိုးနိုင်ဖြစ်ပါတယ်ပထမဆုံးကဒီမက်ခင်ခင်ကျော်ကြီးကိုမေးချင်တာတရုတ်သမ္မတကမြန်မာပြည်မှာသူကဘာလိုချင်တာလဲပေါ့နော်သူရဲ့စိတ်ဝင်စားမှုကဘာလဲဘာကြောင့်လာလဲလို့များမြင်မိလဲနည်းနည်းအတူချုံပြီးရှင်းပြပေးပါလားအရင်ဆုံးအနေနဲ့ပေါ့နော်ဟုတ်ကဲ့အဲ့တော့ဒီတရုတ်သမ္မတလာရဲဆိုတဲ့ကြီးစရာကျွန်တော်အကြမ်းမြင်ပြောမယ်ဆိုတော့ဒါတရုတ်မြန်မာဆက်ဆံရေးတန်တမန်ဆက်ဆံရေးနှစ်80ပြည့်ပေါ့နော်ဒီအတွက်ချစ်ကြီးအလဲဘက်ခီးလာတယ်အဲ့တော့သဘောကတော့ဒါတရုတ်မြန်မာဆက်ဆံရေးပို့ပြီးတော့ခိုင်မာအောင်လို့ကျွန်တော်တို့ဒီရဲ့ဒီစီမံလုပ်တယ်ပေါ့နော်ဒီပို့ပြီးတော့ concrete လောင်းတဲ့သဘောမျိုးလို့ယူဆရတယ်နောက်တစ်ပိုင်းကကြတော့တရုတ်ဒီခီးစဉ်အတွင်းမှာလည်းဒါတရုတ်သမ္မတသည်သူ့ရဲ့ဒီ one belt one road လို့ခေါ်တဲ့ရန်ဝမ်းလမ်းကြောင်းစီမံကိန်းပေါ့နော်တော့လည်းခီးရီသူတွားတိုင်းမှာဒီစီမံကိန်းနဲ့ပတ်သက်ပြီးတော့မှတချို့သဘောတူညီမှုတွေပါတယ်ကြအောင်ပို့ပြီး push forward တွန်းအားပေးရဆိုတဲ့သဘောတွေရှိတာပေါ့နော်အဲ့တော့ဒီခီးစံမှာလည်းဒီတရုတ်မြန်မာစီးပွားရေးစင်ကြံလန်းနဲ့ပတ်သက်တဲ့တချို့ကျွန်တော်ဆွေးနွေးထားတဲ့ဟာရှိရဲ working group level ဒီအလုပ်သဘောဆွေးနွေးချက်တွေနောက်က ministerial level ဝန်ကြီးဌာနအဆင့်ဆွေးနွေးချက်တွေရှိရပေါ့နော်အဲ့ဒါတွေကိုလက်ရှိဒီခီးစံတွေမှာသဘောတူညီစာချုပ်တွေလက်မှတ်ထိုးဖို့ရှိမယ်ပေါ့နော်အဲ့တော့သဘောကတော့ဒီမြန်မာနဲ့တရုတ်မြန်မာဆက်ဆံရေးမှာရှိနေဒီစီးပွားရေးစင်ကြံပူးပေါင်းဆောင်ရွက်မှုကိုလည်းတဆင့်ပို့ပြီးတော့မှတွန်းအားပေးတဲ့သဘောလို့ယူဆရပါတယ်ရှင်ဟုတ်ကဲ့ဒီဟာတွေကပြောရမယ်ဆိုရင်တော့ဒီကြိုတင်ပြီးတော့သဘောတူညီချက်တွေကိုလက်မှတ်လာထိုးမှလားဒါမှမဟုတ်ဒီမှာရောက်မှဆွေးနွေးမဲ့သဘောမျိုးလို့မြင်လားဘယ်လိုမြင်ပုံမှန်အဖြစ်တော့ကျွန်တော်တို့ဒီလိုနိုင်ငံတော်အဆင့်လာရဲဆိုလို့ရှိရင်ကတော့ပြီးခဲ့တဲ့ကျွန်တော်တို့2019ကစပြီးမှတရုတ်မြန်မာစီးပွားရေးစင်ကြံမှာပူးပေါင်းဆောင်ရွက်မယ်ဆိုတာရှိပြီးသားပေါ့နော်အဲ့နောက်ပိုင်းမှာလည်းကျွန်တော်တို့အဆင့်ဆင့်ဆွေးနွေးထားရတယ်ရှိရဲအဲ့တော့ခါကျတော့ဒီ2018မှာဆိုလို့ရှိရင်ဒီစင်ကြံလန်းနဲ့ပတ်သက်ပြီးတော့တချို့ MOU တွေထိုးထားရတယ်ရှိရပေါ့နော်အဲ့တော့ဒီထိုးထားပြီးသား MOU အဲ့နောက်ပိုင်းမှာတဆင့်ဒီကျွန်တော်လုပ်ငန်း working group ပေါ့နော်ဒီလုပ်ငန်းသဘောဆွေးနွေးချက်တွေနောက်တစ်ခါအဲ့ကနေတဆင့်တက်သွားတယ်တက်ပြီး ministerial level ဝန်ကြီးဌာနဆက်မှာဆွေးနွေးချက်တွေရှိတယ်။အဲ့ဟာတွေကိုအခုချိန်မှာတမန်ကလာပြီးအနာသက်တဲ့သဘောမျိုးပါပဲရှင်ကျွန်မသုံးသက်တာကတော့ဟုတ်ဆရာအခုကျွန်တော်တို့ဒီတရုတ်နဲ့ပတ်သက်ပြီးပြောမယ်ဆိုလို့ရှိရင်လားတရုတ်မြန်မာနယ်စပ်မှာတလျှောက်မှာရှိတဲ့တိုင်းသားလက်နက်ကိုင်အင်အားစုတွေပေါ့အင်အားအကြီးဆုံးလို့တောင်ပြောလို့ရပါတယ်မြန်မာပြည်ကလက်မှတ်မထိုးရသေးတဲ့အဖွဲ့တွေပေါ့ဆိုတော့သူတို့ရင်းနဲ့ပတ်သက်ပြီးတော့လည်းဘယ်လောက်ပါမယ်လို့များဆရာအနေနဲ့သုံးသပ်မိပါလဲဘာလို့လဲဆိုတော့ငြိမ်းချမ်းရေးအကျက်တဲကမြန်မာပြည်မှာလည်းအကြီးဖြစ်နေတာပေါ့ကျွန်တော်တို့သတင်းမီဒီယာမျက်နှာစာမှာအဲ့ဒီကိစ္စကပေါ်ပေါ်လွင်လွင်ကြီးထုတ်ဖော်ပြီးပြောဆိုမဲ့ issue မဟုတ်ဘူးလို့ကျွန်တော်ယူဆပါတယ်။ဒါပေမဲ့ဒီကိစ္စရဲ့အရေးပါမှုကြောင့်မို့ဒီသမရမလာခင်မှာ Mr. Sun Kwashan ကိုယ်တိုင်ဒီမြောက်ပိုင်းဖွဲ့ FBNCC အားလုံးနဲ့သူကတွေ့ခဲ့တာပါ။တွေ့တဲ့အခါမှာလဲတခုကတော့သူတို့သမရလာတဲ့အချိန်မှာလုံခြုံရေးကိစ္စဒီနဲ့ပတ်သက်ပြီးတော့သူတို့အနေနဲ့တာဝန်ယူတာဝန်ခံမှုတောင်းဆိုတာလည်းရှိပါတယ်နောက်တစ်ခုကတော့ကျွန်တော်ကြားရတာတော့ဒီ OBO နဲ့ပတ်သက်လို့မြောက်ပိုင်းဖွဲ့တွေထဲမှာကန့်ကွက်မဲ့နောက်ပြီးတော့အနှောက်ယှက်ပေးမဲ့အင်အားစုမရှိပါဘူးဒါပေမဲ့သူတို့ကအခု KIA ကတောင်းဆိုနေတာကတော့သူတို့ဒေတာတွေဖြတ်လို့ရတယ်သူတို့နှောက်ယှက်မပြီးဒါပေမဲ့အခွန်ကောက်ဒီတော့ကောက်ခံလို့တဲ့သဘောရှိတယ်ဆိုတော့ရှိတာပေါ့ဗျာနော်သို့တော်ညာလဲအဲ့ဒီကိစ္စတွေက state level မှာအဲ့ဒီကိစ္စတွေကကျွန်တော်တို့အချင်းချင်းညှိရမယ့်ကိစ္စတွေဖြစ်ပါတယ်တရုတ်ပြည်နဲ့ကျွန်တော်တို့တွားပြီးပြောရမယ့်ကိစ္စမဟုတ်ဘူးလို့ကျွန်တော်မြင်ပါတယ်အဲ့တော့ဘာပဲဖြစ်ဖြစ်ဒီမြောက်ပိုင်းအဖွဲ့တွေအနေနဲ့အခုသမရရှိချင်းဖင်ခီးစဉ်အပြီးမှာစီးရကျွန်တော်တို့တင်းမှမှုတွေစုံကြရောကြနိုင်တယ်လို့ကျွန်တော်မှန်းဆပါတယ်ဒါပေမဲ့ကျွန်တော်ကတော့ပို့ပြီးတော့ဖြစ်စေချင်တာကအခုတောင်မတင်ရေမကြဖြစ်နေတဲ့မြောက်ပိုင်းအဖွဲ့တွေနဲ့ bilateral လုပ်ငန်းစဉ်တွေကို Mr. Sun Kwashan အနေနဲ့တွန်းတိုက်ကလေးလုတ်ပေးနေလို့ရှိရင်2020မြန်မာညဉ့်ညံရေးကိစ္စဟာရခိုင်ပြည်နယ်မှာအဆင်ပြေနိုင်တယ်လို့ကျွန်တော်မြင်ပါတယ်ခင်တရုတ်ရဲ့ဒီစီမံကိန်းနဲ့ပတ်သက်ပြီးတော့လုပ်တဲ့ခါမှာတရုတ်ကကြတော့ဒီမြန်မာနိုင်ငံနဲ့ပတ်သက်ပြီးဒါတွေကိုစဉ်းစားတဲ့ခါမှာမဟာဗျူဟာကြဟလာစဉ်းစားတာရှိတယ်ပေါ့နော်ဒီမြန်မာဘက်ကရောဘလောက်အထိအဲ့လိုလက်ခံပြီးအဲ့ဒါမျိုးလက်ခံစဉ်းစားနေတယ်လို့များထင်တယ်ဘယ်လိုသုံးသပ်မိလဲဟုတ်ကဲ့
ကိုကျော်ခပြောသလိုပေါ့နော်ကျွန်မတရုတ်ဘက်ကတော့ကျွန်မတရုတ်ကဘာလို့ကျင်လဲဆိုတော့ကျွန်မကောင်းကောင်းသိကြရတယ်ပေါ့နော်ဥပမာအဖြစ်တရုတ်ကဒီ CMEC တရုတ်မြန်မာစီးပွားရေးစံညံလောက်လုပ်တယ်ဆိုလို့ရှိရင်အဓိကယူရချက်ဒီတရုတ်နိုင်ငံရဲ့ဒီအနောက်တောင်ပိုင်းဒေသမှာရှိတဲ့ဒီဒေသတွေပေါ့မြန်မာနိုင်ငံကိုဖျက်ပြီးတော့မှကျွန်မအိန္ဒိယသမုဒ္ဒရာကို access ရသေးဖို့ပေါ့နော်အဲ့ဒါမျိုးစဉ်းစားချက်တွေရှိအားကြောင့်ကျွန်မကြောက်ဖြူဒီရင်းနဲ့စိတ်ကန်းစီမံကိန်းမျိုးတွေဟာလာကျွန်မမူဆယ်မန္တလေးထားလန်းလိုမျိုးတွေစပြီးတော့စဉ်းစားလာတာပေါ့နော်မြန်မာဘက်ကတော့ကျွန်မတို့ဘာလိုချင်လဲဘာဘလို့မဟာဗျူဟာများစဉ်းစားချက်တွေရှိလဲဆိုတော့ကျွန်မတို့ပြန်ကြည့်ကြည့်ရအောင်အများအပြားမြန်မာကျွန်မတို့ဆွေးနွေးချက်တွေကျွန်မတို့ပြန်ကြည့်ရခါမှာအများအပြားပြောကြတာဒီစီမံကိန်းတွေလောက်ရှင်တော့အလောက်ကန်ခွန်လဲရမှာပေါ့ဟာလာအဲ့လိုဟာအခြေခံအဆောက်အုံတွေကောင်းသွားမှာပေါ့ဆိုတာမျိုးဆွေးနွေးချက်တွေရှိပါတယ်ဒါပေမဲ့အဲ့အလောက်ကန်ခွန်လန်းတွေကျွန်မတို့ဘလို့အလောက်ကန်ခွန်လန်းမျိုးကိုကျွန်မတို့ဖန်တီးချင်တာလဲနောက်တစ်ခါဒီအခြေခံအဆောက်အုံတွေဒီကျွန်မတို့ဘလိုမျိုး vision နဲ့သွားပြီးချိတ်ဆက်မှာလဲပေါ့နော်ဟိုတရုတ်ကတော့ဟုတ်တယ်ကျွန်တော်တို့နိုင်ငံ transit country လို့မြင်ကျင်တယ်သူကုန်ပစ္စည်းကိုမြန်မာနိုင်ငံကိုဖြတ်ပြီးတော့မှတခြားဒီအိန္ဒိယသမုဒ္ဒရာကိုပို့မယ်စသဖြင့်စဉ်းစားချက်တွေရှိပေမလို့မြန်မာကရောဒီဟာနဲ့ပဲကျွန်တော်တို့ဒီပေါ်မှာပဲအခြေတည်ပြီးစဉ်းစားသလားဒီရဲ့ဒါကိုကြော်လွန်နေပေါ့နော်မဟာဗျူဟာစဉ်းစားချက်ရှိသလားဆိုတော့စဉ်းစားရခါမှာကျွန်တော်အနေနဲ့အခုလက်ရှိအခြေအနေအရာရထားတဲ့သတင်းချက်လက်တွေအရာကျွန်တော်လေ့လာမိသလောက်သုံးသပ်ရလို့ရှင်တော့မဟာဗျူဟာအရာစဉ်းစားချက်မျိုးတော့တော်တော်အားနည်းသေးအောင်တွေ့ရအများကြီးကျွန်တော်တို့ကဟို ad hoc လို့ခေါ်တဲ့ဟိုလက်တလောအခြေအနေပေါ်မှာစဉ်းစားပြီးတော့ပေါ့နော်ဟိုဒီဆုံးဖြတ်ချက်ချတာပုံများတယ်လက်တလောပြဿနာအဖြစ်ရှင်းရေးကိုပဲမူတည်ပြီးဆုံးဖြတ်ချက်ချပို့ပြီးတော့များတယ်ဆိုတော့ကျွန်တော်တို့ဟိုလက်တလောလေ့လာပြီးရတဲ့လောက်တော့တွေ့ရတယ်ရှင်ဒီမြန်မာအစိုးရဒီဌာနတွေကနေပြီးတော့ဗောလေလက်ရှိအနေထားကဒီ BRI စီမံကိန်းတွေကိုပြည်သူလူထုဒီပတ်ဝန်းကျင်ထိခိုက်မှုနည်းအောင်ပေါ့နော်ဒီကျွမ်းကျင်ကင်တွယ်ပြီးတော့လက်ခံနိုင်မဲ့အရေးချင်းရှိတယ်လို့များမြင်လားဘယ်လိုသုံးသပ်မိလဲမက်ခင်ကျော်ကြီးအနေနဲ့ဟုတ်ကဲ့ဟိုပြောမယ်ဆိုတော့ကျွန်တော်တို့နိုင်ငံဒီပေါ့နော်ကျွန်တော်တို့ဒီလိုကြီးမားတဲ့အခြေခံအဆောက်အုံကြီးမားတဲ့စီမံကိန်းကြီးတွေကင်တွယ်ရခါမှာပေါ့နော်ကျွန်တော်တို့အတိတ်မှာလည်းကြည်ပြဿနာအမျိုးမျိုးကျွန်တော်တို့ဒီလမ်းဒီမြေယာကိစ္စကစားတဘာဝပတ်ဝန်းကျင်ကိစ္စအစပေါ့နော်တော်တော်များများကျွန်တော်တို့ဒီအခက်ခဲတွေစိန်ခေါ်မှုတွေရင်ဆိုင်ခဲ့ရတယ်အဲ့တော့ဒီအထူးသဖြင့်ဒီမြေယာကိစ္စမှာဆိုလို့ဒီစီမံကိန်းတွေစီမံကိန်းကြီးတွေကျွန်တော်မြေယာသိမ်းဆည်းမှုတွေမြေယာနဲ့ပတ်သက်တဲ့အရှုပ်ရှင်းတွေအများကြီးဖြစ်လာနိုင်ကြရရှိတယ်ပေါ့နော်အဲ့တော့အတိတ်ကိုပြန်ကြည့်မယ်ဆိုတော့ကျွန်တော်တို့ကအဲ့ဒါတွေကိုကောင်းကောင်းကင်တွယ်နိုင်တဲ့ဟိုအလေးထားတော့တော်တော်အားနည်းသေးရအောင်တွေ့ရတယ်ဒီလက်ရှိမှာလည်းကျွန်တော်တို့ဟိုကင်တွယ်ခြင်းနဲ့ဆိုင်တာတော့ရှိကောင်းရှိပါလိမ့်မယ်ဒါပေမဲ့လို့ဟိုကျွန်တော်အတွေ့အကြုံအရတော့၎င်းပေါ့နော်ဒီကင်တွယ်နိုင်တဲ့ဒီစွမ်းဒီတကယ်ဟိုလက်တွေ့မှာလုပ်ဖို့ကြတယ်အခက်ခဲစိန်ခေါ်မှုတော့အများကြီးရှိရအောင်အဲ့တော့ကျွန်မထင်တယ်ဒီမြေယာကိစ္စကလည်းပေါ့နော်ဒီတရုတ်ဒီအထူးသဖြင့်တရုတ်မြန်မာစီးပွားရေးစံညံလမ်းအောက်မှာရှိတဲ့စီမံကိန်းကြီးကိုကင်တွယ်တဲ့အခါမှာအစိုးရအနေနဲ့တတိကြီးထားပြီးတော့မှဟိုကင်တွယ်ရမယ့်အခက်ဟိုအခြေအနေတစ်ခုလိုမြင်နေပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတစ်ဆက်တည်းကျွန်မပြောချင်တာဒီလောက်ကြီးမားတဲ့စီမံကိန်းကြီးစီစဉ်တဲ့အခါမှာဟိုကျွန်တော်ကတပြေးပြေးနဲ့ကျွန်တော်ဟိုမလုံရင်းကင်နဲ့မှားတာတွေလည်းရှိမယ်မှန်တာတွေလည်းရှိမယ်ဟိုပြန်ပြီးတော့ကျွန်တော်ကိုပြန်လေးလာသုံးသပ်ရတွေလည်းရှိမယ်ပေါ့နော်အဲ့လိုအခြေအနေမျိုးမှာစီမံကိန်းတွေအားလုံးကိုကျွန်တော်တို့ကတပြိုင်တည်းစတာထက်ပေါ့နော်တဖြည်းနဲ့တစ်ခုချင်းစီသွားရင်းနဲ့မှာအခြေအနေပေါ်မှာလေ့လာကျွန်တော်တို့အဲ့ပေါ်မှာပြန်သုံးသပ်မှုတွေလုံးနောက်တစ်ခုပိုကောင်းအောင်လုပ်ပေါ့နော်အချိန်အဟုန်နဲ့သွားတာတဲ့ကျွန်တော်တို့ဟိုကိုယ့်ဘက်ကအဲ့လိုမျိုးကျွန်တော်တို့ပြန်လေးလာသုံးသပ်ပြီးတော့မှတစ်ဆက်ညှန်းစီသွားတာမျိုးကတော့ကျွန်တော်တို့အတွက်ပို့ပြီးတော့မှဟိုလုံခြုံစိတ်ဟိုပေါ့နော်ဟိုအကောင်းဆုံးဖြစ်နိုင်တဲ့ရွေးချယ်မှုတစ်ခုလို့ကျွန်တော်တို့သုံးသပ်မိတယ်အဲ့တော့ဒါပေမဲ့တစ်ဖက်ကကြာလဲတရုတ်နိုင်ငံအနေနဲ့လည်းဟိုဒီစီမံကိန်းကိုအရှင်ဟုန်နဲ့စားကျင်တယ်ပေါ့နော်အဲ့တော့ဒီနှစ်ခုကြာမှာကျွန်တော်တို့ဘယ်လိုမျိုးဟန်ချက်ထိမလဲဆိုတာကလည်းဒီမြန်မာနိုင်ငံအနေနဲ့ကျွန်တော်တို့ကြုံတွေ့ရမယ့်အဓိကစိန်ခေါ်မှုတစ်ရပ်လို့သုံးသပ်မိရရှင်ဟုတ်ကဲ့ဆရာဟိုတနေ့တုန်းကဒီသမရရဲ့ခီးစဉ်နဲ့ရှီရဲ့ခီးစဉ်နဲ့တိတ်တိုက်ဆိုင်လွန်းတယ်လို့ထင်ပါတယ်ဒီပြီးခဲ့တဲ့အပတ်တောက်ကြနေရလိုင်ဇာမှာဒီမြောက်ပိုင်းမဟာမိတ်တချို့နဲ့ဒီဟိုတရုတ်ရဲ့ဒီအာရှရဲ့အထူးတန်တမန်ဆွန်ကော့ရှန်တို့ဆွေးနွေးကြတာရှိပါတယ်ဆိုတော့အဲ့ဒီဆွေးနွေးချက်တွေနဲ့ပတ်သက်ပြီးတော့ဆရာဘယ်လောက်ကြားထားလဲနောက်ကျွန်တော်တို့ကြားတာဒီလမ်းနဲ့ပတ်သက်ပြီးတော့အခွန်ကိစ္စတွေဆွေးနွေးတာမျိုးလည်းရှိလို့ဒီဟိုခုနအပြည့်ရဲ့ကိစ္စတွေမှာလည်းဖိအားပေးတယ်ဆိုပြီးသတင်းတချို့လည်းတက်လာတာတွေ့လို့ဟုတ်ဒါတော့ကျွန်တော်ခမန်းကြည့်ရတဲ့လောက်ကတော့ဒီဇွန်ကော့ရှန်အနေနဲ့ကတော့အခုကတော့တောင်းဆိုတော့မှာပဲ။ဘာဖြစ်လို့လဲဆိုတော့အခုကကျွန်တော်တို့မူဆယ်မန္တလေးထားလန်းကအခုကမြေပြင်တိုင်းတာမှုဘာညာတွေကအခြေခံအဖြစ်ပြီးပြီ။ဒါလက်တွေ့တည်ဆောက်မှုမလုပ်ရသေးဘူး။အဲ့တော့အခုရှီကျင်းဖင်လာပြီးစာချုပ်ချုပ်ကြရတော့မယ်ဆိုရင်တော့အခိုင်အမာလုပ်ငန်းတွေကျွန်တော်တို့လုပ်ကြတော့မှာ။အဲ့လိုလုပ်ကြတော့မယ်ဆိုရင်ဒီမြောက်ပိုင်းဒေသဒီငြိမ်းအေးချမ်းရေးကလည်းအရေးကြီးပါတယ်။အဲ့တော့အဲ့ဒါဒီငြိမ်အေးချမ်းရေးအတွက်ဆိုလို့ရှိရင်တ
တစ်ဖက်ကလည်းအခုတိုင်းသားလက်နက်ကိုင်ဖွဲ့စည်းတွေက KIO ပြောသလိုပေါ့ဗျာသူတို့ဒေသတွေကဖြစ်ရင်သူတို့လည်းခွန်ခပေးရမယ်ဘာညာဆိုရဲလေတံနေလဲကြားတာပေါ့ဗျာဒါပေမဲ့အဲ့ဒီကိစ္စတွေကကျွန်တော်တရုတ်ပြည်နယ်ဆွေးနွေးရမယ့်ကိစ္စတွေမဟုတ်ဘူးလို့ကျွန်တော်ထင်ပါတယ်အဲ့ဒါကတည်းကကျွန်တော်တို့သူတို့ကိုယ်တိုင်ကျွန်တော်တို့ဒီဆွေးနွေးပွဲဇပွဲဝိုင်းတက်ပြီးတော့အစိုးရနဲ့ကျွန်တော်တို့ပြောကြဆိုကြရမယ်ကိစ္စတွေဖြစ်ပါတယ်နော်အဲ့ဒါတွေကဒီရှီကျင်းဖင်ရဲ့ခီးစဉ်နဲ့တော့ကျွန်တော်အနေနဲ့ဒါရိုက်တက်ရောက်မှုမရှိဘူးလို့ထင်တယ်တရုတ်ကအခုကတော့ဒီကိစ္စကိုအခိုင်အမာအကောင့်ထဲပေါ်ခြင်းနေပြီအဲ့ဒါကြောင့်ဒီရှီကျင်းဖင်လာတယ်ခုလက်တွေ့လှုပ်ဆောင်မှုတွေစတော့မယ်ဟောအဲ့ဒီအခါမှာခုနကကျွန်တော်တို့မြောက်ပိုင်းအဖွဲ့တွေရဲ့အခန်းကလည်းသူတို့လည်းငြင်းငြင်းရေးယူရမှာပဲငြင်းငြင်းရေးမယူလို့တော့မရဘူးအဲ့ဒီပုံမှာဟိုစုံဝတ်ရှင်ကလည်းဖိအားပေးမှာပဲအရင်တော့ဒီမြောက်ပိုင်းဖွဲ့ရရဲ့လှုပ်ရှားမှုကနေဆက်မှာလှုပ်ရှားတဲ့အတွက်တရုတ်ပြည်ကိုတစုံတရာတက်ရောက်မှုတွေရှိလာတဲ့အတွက်တရုတ်ပြည်ကဒီအင်အားစုတွေကိုအတွင်းကိုမောင်းသွင်းလိုက်တဲ့အခါမှာအခုအတွင်းထဲရောက်လာတာပေါ့နော်အဲ့တော့အခုကလည်းဒီကနေတစ်ဆင့်ကျွန်တော်တို့အခုတကယ်အခိုင်အမာလုပ်ကြတော့မယ်ဆိုရင်သူတို့ကိုယ်တိုင်လည်းငြိမ်းချမ်းရေးစပွဲပေါ်တက်မလားမတက်ဘူးလားအဲ့ဒီပုံမှာသူတို့လိုချင်တဲ့ကိစ္စတွေကိုသူတို့ကကိုစားပြုဖို့ကဟိုကမစ္စတာဆွန်ကော့ချန်ကိုသူတို့အားကိုးနေတာနော်ဒါပေမဲ့ကျွန်တော်အမြင်ကအဲ့ဒီလူစဉ်းစားနည်းနဲ့အဲ့ဒီဖြစ်ချင်းနည်းကိုတော့ကျွန်တော်သိသဘောမကျဘူးဟုတ်ကဲ့နော်သူ့ကူညီလိုပါတယ်သို့တော့သူတို့လုံးမှသူတို့ပါဝင်မှဖြစ်မယ်ဆိုတဲ့အနေထားတဲ့ကိုအချင်းချင်းနော်နားလည်မှုတိဆောက်ယုံကြည်မှုတိဆောက်ပြီးတော့ငြိမ်းချမ်းရေးလုပ်ငန်းစဉ်ကိုပိုးပြီးတော့ခိုင်ခိုင်မာမာဖြစ်အောင်တွားစီစဉ်ဟုတ်ကဲ့ကျေးဇူးပါဆရာဆရာမဟိုဒီလိုက်စာ KNO ရဲ့ဗိုလ်ဌာနချုပ်လိုင်စာမှာတရုတ်နဲ့ဒီမြောက်ပိုင်းမဟာမိတ်တချို့နဲ့တွေ့သွားတဲ့ဟာမှာပေါ့လေအများပြောတာတော့ခုနလိုပေါ့ဆရာပြောသလိုဒီခီးစဉ်ကာလမှာဒီအပြစ်ခတ်တွေမရှိဖို့ဆိုတဲ့အမြင်တွေရှိသလိုဒီ BRI စီမံကိန်းတွေနဲ့ပတ်သက်ပြီးတော့သဘောတူဆွေးနွေးချက်တွေတချို့ရောမပါနိုင်ဘူးလားဘယ်လိုယူဆပါလဲဒီဆွေးနွေးချက်နဲ့ပတ်သက်ပြီးဒီဆွင်းကိုရှင်ပြီးခဲ့ဘက်ကဒီမြောက်ပိုင်းကိုသွားခီးစဉ်ပေါ့နော်အဲ့ဒါကိုကြည့်မယ်ဆိုရင်ကျွန်မအချက်၃ချက်သွားတွေ့ရရှင်ပထမချက်ကတော့စောစောဆရာတို့ကိုကြောက်ခါတော့ပြောသလိုပေါ့နော်ဒါသမရလာမခီးစဉ်အတွင်းမှာတော့ကျွန်တော်တို့ဒီမြောက်ပိုင်းမှာစူးစူးညံ့ညံ့မဖြစ်ဖို့ပေါ့သူတတိသားပုံရတယ်သွားပြီးတော့အခြေအနေသွားပြီးတော့စနေနာရသွားထိမ့်သိမ့်နေဆိုတဲ့အခြေအနေရှိမယ်ပေါ့နော်နံပါတ်2ချက်အနေနဲ့ကတော့ဒါဒီတရုတ်ကျွန်တော်ဒီ January 25ရက်ဆိုတရုတ်နှစ်တကူကာလဖြစ်တယ်။ထုံးစံတိုင်းနှစ်ကျွန်တော်တို့ဒါနှစ်တိုင်းကြုံတွေ့နေရပဲနှစ်တကူကာလမျိုးမှာဆိုလို့ရှိရင်ဒါတရုတ်နိုင်ငံအနေနဲ့လည်းဒီနယ်စပ်ဒေသမှာဆူဆူပူပူမဖြစ်ချင်ဘူးပေါ့နော်။အဲ့လိုအခြေအနေမျိုးမှာလည်းဒါသွားပြီးတော့မှအခြေအနေကိုတို့တွေပြောဆိုတာရှိတယ်ပေါ့နော်။နောက်တစ်ချက်အနေနဲ့ဆရာပြောဒီစောစောကပြောတဲ့ဒီ BRI ကိစ္စတွေပေါ့နော်။အဓိကတော့တရုတ်နိုင်ငံမြန်မာနိုင်ငံရဲ့ငြိမ်းချမ်းရေးပေါ်မှာအလောက်စိတ်ဝင်စားအကြောင်းအရာအများကြီးနယ်စပ်ဒီငြိမ်းထင်းသိမှုပါတယ်နောက်တစ်ခုကဒီ BRI စီမံကိန်းတွေကိုအောင်မြင်အကောင့်တွေပေါ်ဖို့ဆိုလို့ရှိရင်ကျွန်တော်နယ်စပ်ဒေသမှာတစုံတရာတည်ငြိမ်မှုရှိနေဖို့လိုတယ်ပေါ့နော်အထူးသဖြင့်ဒါဟိုသမရခီးစင်တဲ့တူတချို့စီမံကိန်းတွေဒီဆွေးနွေးမှုကနေတကယ်လက်တွေ့အကောင့်တွေပေါ်မှာအခြေအနေကိုရောက်လာတော့မယ်ရောက်လာအဲ့လိုအခြေအနေမျိုးမှာတော့တရုတ်အနေနဲ့လည်းဒါဟိုငင်းချမ်းဒီမြန်မာပြည်မြောက်ပိုင်းမှာရှိနေတဲ့ကျွန်တော်ပြိပခါတွေဒီတရုတ်နိုင်ငံရဲ့အခြေခံအကျိုးစီးပွားစဉ်းစားချက်တွေကိုထိခိုက်မှုမရှိအောင်လို့တော့တို့သွားပြီးတော့ဆွေးနွေးရပြင်ဆင်နေဆိုတဲ့အပိုင်းမှာတော့ကျွန်တော်တို့ရှိနိုင်တယ်လို့ကျွန်တော်သုံးသပ်ရတယ်ရှင်ဟုတ်ကဲ့ဆရာခုနဟိုဆရာမကိုမေးတဲ့ဟာမျိုးပေါ့လေဒီခုနတရုတ်ကသူတို့ရဲ့မဟာဗျူဟာကြကြစဉ်းစားတဲ့ပုံစံပေါ့ဒီတိုင်းသားလက်နက်ကင်နေနဲ့ပတ်သက်ပြီးတော့လေတရုတ်ကဒီလိုမဟာဗျူဟာကြကြစဉ်းစားတာမျိုးရှိနိုင်မလားဆရာဥပမာပေါ့သူတို့ဒီစီးပွားရေးလုပ်ငန်းတွေတခုခုကိုရဖို့အတွက်မြန်မာဆိုရရှိရတခုလိုချင်တဲ့ကိစ္စတွေကိုလုပ်ဖို့အတွက်တစ်ဖက်ကကင်ပြီးတော့ကစားရတာမျိုးပေါ့နော်ဒီဟာတွေကိုမွေးပြီးကစားရတာမျိုးပေါ့အခုအပြင်မှာမြန်မာပြည်ရလူတွေပြောနေကြတယ်လို့မျိုးပေါ့နော်အဲ့ဒီအချက်ကိုလည်းသူတို့ကမဟာဗျူဟာကြကြတုံးဆွဲတာမျိုးရောဖြစ်နိုင်လားဆရာမဟာဗျူဟာကြကြတုံးဆွဲတယ်လို့တော့ကျွန်တော်မယူဆပါဘူးဒါပေမဲ့သူတို့ရဲ့နီးပရိရဲ့လုပ်ငန်းစဉ်တွေမှာတော့ပါပါလိမ့်မယ်အဲ့ဒါတော့ပါပါလိမ့်မယ်နော်နောက်တစ်ခုကနိုင်ငံတော်နဲ့ဆွေးနွေးတဲ့ဘာညာဆိုတော့ကိစ္စတွေမှာတရုတ်ပြည်ကအဲ့ဒီကိစ္စတွေနဲ့ပတ်သက်လို့ရှိရင်တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေရဲ့အခန်းနဲ့ပတ်သက်ပြီးတော့သူတို့ကထည့်သွင်းပြီးတော့စဉ်းစားပြောဆိုလို့မရှိပါဘူးဟုတ်ကဲ့ဥပမာဆိုကြပါလို့နော်ဟိုပေါ့ကျွန်တော်အဲ့ဒီ SPIC ကုမ္ပဏီနဲ့ကျွန်တော်တို့ဆွေးနွေးတဲ့အခါမျိုးမှာကျန်တော်မြစ်ဆုံကတော့ကိုယ်ပြဿနာရှိတယ်လို့ကျွန်တော်တို့လူတို့ရဲ့ခံစားမှုနဲ့ပတ်သက်တဲ့ပြဿနာရှိနေတယ်လို့အဲ့တော့မြစ်ဆုံထက်ပိုင်းကျန်တော်လို့မရဘူးလားလို့
ကျွန်တော်တို့လုံးလို့ရတာဗောတဲ့ဒါပေမဲ့တမတော်ကိုယ်တိုင်ကဒီတမတော်နဲ့အစိုးရကိုယ်တိုင်ကတောင်းမြူနိုင်မှုတဲ့ဘာဖြစ်လို့လဲဆိုတော့အဲ့ဒီဒေတာ KIA ဒေတာဖြစ်တယ်တဲ့အဲ့တော့ KIA ကရောခင်ဗျားတို့လုပ်ငန်းတွေလုပ်တယ်ဆိုလို့ရှင်ခင်ဗျားတို့နှောက်ယှက်ပေးနိုင်သလားလို့ကျွန်တော်မေးအဲ့ဒါတော့မသိဘူးဒါပေမဲ့ကျွန်တော်တို့အနေနဲ့နိုင်ငံတော်အဆင့်လုပ်ငန်းတွေမှာသူတို့နဲ့အဲ့လိုတိုက်ရိုက်ဆွေးနွေးတာတော့တင်ညီမှုယူရဲ့အဆင့်လားမရှိဘူးတဲ့အဲ့တော့ဆိုလိုတာကတော့ဗျာဒီလုပ်ငန်းတွေနဲ့ပတ်သက်တဲ့ကိစ္စမှာသူတို့ကဒီကိစ္စတွေကိုခုနအခွန်ကောက်မယ်ဆိုကြပါစို့အဲ့လိုကိစ္စမျိုးတွေနဲ့ဆိုလို့ရှင်တို့ကဗမာပြည်မှာဒီလိုအခြေအနေရှိတယ်ဒီလိုအခြေအနေကိုအစိုးရအနေနဲ့ဖြည့်ရှင်းပေးပါဆိုတာလိုမျိုးလောက်ပဲပြောမှာတို့တော့တိုက်ရိုက်ဒီအဖွဲ့အစည်းတွေနဲ့ပြောမှာမဟုတ်ဘူးဒါပေမဲ့နီးပြီးရဲ့သဘောရတော့အကုန်ပြောနေတာပဲလေမစ္စတာဆွန်ကော့ရှန်အခုဒီရှီကျင်းဖင်မလာခင်မှာ2ရက်လောက်တော့ပြီးအကုန်လက်ပတ်တွေ့သွားတာပဲနော်အဲ့တော့ကျွန်တော်တို့အနေနဲ့ကျွန်တော်တို့အနေနဲ့တော့ဒါငင်းငင်းကိစ္စကြီးပေါ့ဗျာသူ့အနေနဲ့ကတော့ဒါ OBO ကသူ့အစီအစဉ်ကိုအကာအကွယ်ရယူဖို့အတွက်သူကဒီအဖွဲ့အစည်းတွေနဲ့တွားပြီးညှိနှိုင်းစစ်စာဆွေးနွေးတာအဲ့တော့ဆိုတာဒါကနီးပြီးရဲ့တရဏဖြစ်ပြီးတော့သူ့ရဲ့မဟာဗျူဟာခြေလှမ်းတော့မဟုတ်ပါဘူးသို့တော့အဲ့ဒီကိစ္စကလည်းပြောခက်တာကအရေးကြီးတဲ့နိုင်ငံရေးအလှည့်ပြောင်းနေဖြစ်လာလို့ရှင်တော့အဲ့ဒီကိစ္စတွေလည်းကတောင်းကနေဖြစ်တတ်တယ်ကျွန်တော်တို့1968ခုနှစ်ကကျွန်တော်တို့ရင်းချင်းမှုဒေါ်လာရေးကိုအကြောင်းပြုပြီးကျွန်တော်တိုင်းပြည်တွေကိုဒီတရုတ်ပြည်ကဒီလက်နက်ကိုင်အင်အားစုတွေပါတွေတချို့နော်အတွင်မျိုးနဲ့ဝင်လာတဲ့အဖြစ်မျိုးတွေလည်းရှိတတ်ပါတယ်နော်အဲ့ဒါမျိုးဆိုရင်တော့ဒါမဟာဗျူဟာကိစ္စပြတ်သွားမှာအခုကအဲ့ဒီစင်တီမဟုတ်ပါဘူးလို့ကျွန်တော်မြင်ပါတယ်ဟုတ်ကဲ့ဆရာကျေးဇူးပါဆရာမအခုဒီတရုတ် project တွေနဲ့ပတ်သက်ပြီးတော့ပြောချင်ပါတယ်ဒီ project စီမံကိန်းတွေကိုလုပ်တဲ့အခါမှာပေါ့လေဒီမြန်မာဘက်ကဒီ MSDP လို့ခေါ်တဲ့ဒီဟိုနဲ့တိုင်းတာသွားမယ်လို့ဒီအမြဲပြောတာမျိုးရှိတယ်ပေါ့နော်ဆိုတော့ဒီမြန်မာဘက်ကဒီ MSDP ဟာလုံလောက်ပြည့်စုံတဲ့ဒီအစီအစဉ်တစ်ခုဖြစ်ရဲ့လားအဲ့ဒီဟာနဲ့လည်းပတ်သက်ပြီးတော့လည်းနည်းနည်းသုံးသပ်ပေးစေချင်ပါတယ်ဟုတ်အဲ့တော့ဟုတ်ကဲ့အများဖြင့်တော့ဒီတရုတ်စီမံကိန်းတို့ကိုင်တွဲခါမြန်မာနိုင်ငံစီမံကိန်းတို့ကိုင်တွဲမြန်မာနိုင်ငံမှာကျွန်တော်ဒီ MSDP လို့ခေါ်မြန်မာ Sustainable Development Plan ပေါ့မြန်မာနိုင်ငံဆက်ဆက်မပြတ်ဖွံ့ဖြိုးတိုးတက်ရေးနဲ့ဆိုင်တဲ့ဒီမှာဒီအစီအစဉ်လေးဆွဲထားရှိရပေါ့နော်အဲ့ထဲမှာကျွန်တော်တို့လာsector ဒီကဏ္ဍတွေလည်းအများကြီးပါတယ်ညဉ့်ညဉ့်ရကစားပေါ့နောက်ကကျွန်တော်တို့တဘာဝပတ်ဝန်းကျင်ရေးနောက်တစ်ခါဒီအခြေခံပြည်သူလူထုရဲ့အကျိုးစီးပွားမြင့်တင်ရေးစသဖြင့်ဒါတွေဘယ်လိုစဉ်းစားကြမလဲဘယ်လိုလှုပ်ဆောင်ကြမလဲဆိုတဲ့အချက်လက်တွေရောအဲ့ထဲမှာတော်တော်များများပါပါတယ်ပေါ့နော်အဲ့တော့ခါကျဒီလိုမျိုးကျွန်တော်တို့ဒီအစီအစဉ်မျိုးရှိထားတယ်ဒီလိုမျိုးအခြေခံစဉ်းစားချက်မျိုးရှိထားတော့ကောင်းတာပေါ့နော်ဒါဒီပေါ်မှာတကယ်ပဲမူတည်ပြီးစဉ်းစားနိုင်မယ်ဆိုလို့ရှင်တော့ဒါကျွန်တော်တို့ဒီစီမံကိန်းတွေအကောင့်တွေပေါ်တဲ့အခါမှာအရင်တော့မှားခဲ့အမှားမျိုးတွေမမှားအောင်လို့ပေါ့ကျွန်တော်တို့လုံနိုင်တဲ့ guideline တစ်ခုရှိရဲလမ်းညွှန်ချက်တစ်ခုရှိရဲဆိုတာတော့ရှိတာပေါ့နော်ဒါပေမဲ့တခုကကြာကျွန်တော်ဒီ guideline ကိုကျွန်တော်လက်တွေ့တိုင်းတာတွေဘယ်လောက်တိုင်းတာအကောင့်တွေပေါ်နိုင်မလဲပေါ့နော်အဲ့ဒါကတော့အများကြီးစောင့်ကြည့်ရမယ့်အနေအထားမှာရှိနေသေးရဲ့အခုလက်ရှိအခြေအနေမှာကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့အဲ့ဒီ guideline ကိုအကောင့်တွေပေါ်မှုဘိုင်းဆိုင်ရမှာတော့အားနည်းချက်တွေရှိနေသေးရဲ့ပေါ့နော်နောက်ချက်ကကျွန်တော် MSDP ကိုနိုင်ကလည်းအကုန်လုံးကောင်းတာတွေထည့်ထားတာထည့်ထားတော့အရန်တော့ကောင်းတယ်ဒါပေမဲ့လို့ဒီတချို့အရင်မှာဒီကောင်းတာတွေကိုပဲကျွန်တော်တို့accounting for နိုင်တဲ့ capacity ပေါ့เนาะကျွန်တော်တို့ရှိမှရှိသလားဆိုတာကအဲ့ဒါကတပိုင်းပေါ့လက်ရှိကျွန်တော်တို့စီမံကိန်း accounting ပေါ်တဲ့ခါမှာကျွန်တော်တို့လက်ရှိဖြစ်နေတဲ့ပြဿနာတော်တော်များများထောက်ပြကြတာကျွန်တော်တို့သတင်းချက်လက်ပေးမှုပေါ့ဒီ information transparency ဘိုင်းမှာတော်တော်အားနေတယ်ပြည်သူလူထုကသတင်းချက်လက်တွေမသိရဘူးဆိုရတယ်ကြည်လုံးကျွန်တော်တို့ကြားနေရတယ်နောက်တစ်ခါကျွန်တော်တို့ဒီ public consultation လို့ခေါ်ရပြည်သူလူထုနဲ့ဆွေးနွေးမှုဆိုတာလည်းကျွန်တော် MSDP ထဲမှာတော်တော်များများပါထားတယ်ပေါ့နော်ဒါပေမဲ့အဲ့ဒါတွေကိုရောလက်တွေ့မှာဘလောက်တိုင်းတာဒီတကယ်အဓိပ္ပာယ်ရှိရဲ့ညှိနှိုင်းဆွေးနွေးမှုမျိုးအဓိပ္ပာယ်ရှိရဲ့ပြည်သူလူထုရဲ့ပါဝင်မှုမျိုးဖန်တီးပေးနိုင်ပြီလဲဆိုတော့ကျမတို့လောလောဆယ်အကန့်အသတ်တွေအများကြီးရှိနေသေးရပါဘောအဲ့တော့လုံနေရင်းနဲ့မှကျမတို့လေ့လာသွားမယ့်ဟာလည်းအများကြီးရှိအောင်ပါဒါပေမဲ့လို့ဒါကြောင့်မို့ဒီ MSDP လက်တွေ့ account ထဲပေါ်ဖို့ရ capacity ကတော့ကျမတို့တော်တော်မြင့်တင်ဖို့လိုအောင်မယ်လို့ကျမတို့ယူဆရရှင်ဟုတ်တရုတ်ကမြန်မာပေါ်မှာလေးထားစဉ်းစားတဲ့အခါမှာပေါ့လေဒီအိန္ဒိယသမုဒ္ဒရာထွက်ပေါက်ကြောင့်လို့ဆိုကြတယ်ပေါ့ဆိုတော့ဒီတရုတ်ကနေဒီအိန္ဒိယထွက်ပေါက်ကဒေတာကွင်းတွင်လွှမ်းမိုးဖို့အတွက်ဘလောက်အထိအရေးပါတယ်လို့များမြင်လဲကျွန်တော်နာကဒီကိစ္စကဒေတာတွင်လွှမ်းမိုးမှုအပေါ်မှာအဓိကဥတည်တယ်လို့မထင်ပါဘူးသူကမြန်မာ transit လိုချင်တယ်လို့ကျွန်တော်ထင်ပါတယ်နော်နောက်တစ်ခုကတော့ဗျာဒီသူလိုချင်တာရဖို့အတွက်တော့သူကအဲ့ဒီမှာစက်မှုစုံထူထောင်မယ်လို့ဘာလို့တော့ရှိတာပေါ့နော်ရေဘူးကပြောနေကြတာပါတကယ်ဘာစက်မှုစုံထောင်ပါလဲနော်တရုတ်ရဲ့ secondary ကျွန်တော်တို့စက်မှုစုံထောင်ပါလားဒါမှမဟုတ်ကျွန်တော်တို့တိုင်းပြည်ထဲမှာရှိနေတဲ့တရားဇာတနဲ့ကုန်ကျန်းတွေကိုကျွန်တော်တို့က
အဆင့်မြင့်ပြီးတော့ကျွန်တော်တို့ကပို့ကုန်ဖြစ်ကျွန်တော်တို့ကြိုးစားမှာလားဆိုတော့အဲ့ဒါတွေကခုနကတော့ခင်ကြော်စီပြောသလိုပါပဲကျွန်တော်တို့ဘက်မှာတိကျတဲ့ plan တိကျတဲ့အစီအစဉ်တော့မရှိဘူးလို့ထင်ပါတယ်နောက်တစ်ခုကတရုတ်ကလွှမ်းမိုးမှာလွှမ်းမိုးနိုင်ခြေရှိသလားဆိုတဲ့ကိစ္စကခုနကကျွန်တော်ပြောသလိုပဲ तू ကဒီကိစ္စကသူ့အတွက် transit အနေနဲ့ပဲဒါပေမဲ့ transit ကမဟာဗျူဟာရအရေးကြီးတယ်သမုဒ္ဒရာနှစ်စင်းကိုဆက်ဆက်မဲ့ transit ဖြစ်တယ်နောက်ပြီးတော့ဒီတရုတ်ရဲ့အလွန်ခင်းနောက်ကျတဲ့ data ပေါ့အနောက်တောင် data ဖွံ့ဖြိုးရေးအတွက်သိအရေးကြီးတဲ့လမ်းကြောင်းဖြစ်တယ်နောက်တတိယတစ်ချက်ကတော့ဒီအာရီဗျပင်လယ်ကနေပြီးတော့လာမဲ့တရုတ်ရေနံ80ရာခိုင်နှုန်းကိုမလက်ကရေလက်ကြောက်သူဖြတ်ခိုင်းတော့မှာမဟုတ်တော့ဒီကနေပဲသူကပို့တော့မှာဒါသူ့အတွက်လုံခြုံစိတ်ချရတဲ့လမ်းကြောင်းတစ်ခုကိုသူကတိဆောက်လိုက်တာဖြစ်တယ်လို့ကျွန်တော်ယူဆပါတယ်အဲ့ဒါကြောင့်ဒီ data တွင်းလွှမ်းမိုးဖို့တို့ဘာလို့ဆိုတဲ့ကိစ္စတွေကတော့ကျွန်တော်တို့နောက်ပိုင်းကျွန်တော်တို့တိုင်းပြည်ရဲ့နော်ဖွံ့ဖြိုးရေးလမ်းကြောင်းကိုတိဆောက်တဲ့နေရာမှာဘယ်ကူညီတွေနဲ့ဘယ်စီမံကိန်းတွေနဲ့လုံးမလဲဆိုတဲ့အခြေအနေပေါ်မှာပို့ပြီးတော့ကြည့်ရမယ်လက်တလောကတော့ကျွန်တော်ထင်တာကအိန္ဒိယသမုဒ္ဒရာထွက်ပေါက်ရှာတယ်နောက်ပြီးတော့သူ့ရဲ့ကုန်စည်တွေကိုဒီလမ်းကြောင်းကနေတဆင့်သူကကျွန်တော်တို့အာရှအနောက်ဒေသကိုပို့ခြင်းတယ်နောက်ပြီးတော့အာရှအနောက်ကလာမဲ့ရေနံတွေကိုလုံခြုံစိတ်ချစွာသူဒါသူ့ရဲ့ဒီကဥတီရဲလို့ကျွန်တော်ယူဆပါတယ်ခင်ဗျတရုတ်မြန်မာဆက်ဆံရေးနဲ့ဒီကျွန်တော်တို့ဒီအိန္ဒိယသမုဒ္ဒရာ access ရရေးကိုကြည့်မယ်ဆိုရင်ကျွန်တော်တို့ဒီနှစ်နိုင်ငံဆက်ဆံရေးနဲ့ကြော်ပြီးတော့မှတရုတ်ရဲ့ဒီတာတွင်းဆိုင်ရာအမြင်နဲ့နောက်ကမ္ဘာလုံးဆိုင်ရာအမြင်နဲ့လည်းကျွန်တော်တို့ချိတ်ဆက်ကြည့်ဖို့လိုရမယ်ပေါ့နော်အထူးသဖြင့်ကျွန်တော်တို့ဟို2000ခုနှစ်အစောပိုင်းလောက်ထိကတရုတ်မြန်မာဆက်ဆံရေးမှာတရုတ်ကမြန်မာကိုကြည့်ရတာဒီမြန်မာနိုင်ငံက resource တွေပေါ့နော်အခြေခံကျွန်တော်တို့ဒီကုန်ကျန်းတွေယူမဲ့တင်ရစားတဲ့အရင်တွေထုတ်ယူမဲ့စီးပွားရေးအတွက်ကိုဒီကုန်ကျန်းပံ့ပိုးတဲ့နေရာလောက်ဖြစ်ပြီးသူကစဉ်းစားပုံရတယ်ဒါပေမဲ့2003ခုနှစ်မှာကျွန်တော်တို့သမ္မတအဲ့ချိန်ကသမ္မတဟူကျင်တောင်းပေါ့နော်သူကစပြီးတော့မှဒီမာလကာအကျက်တဲဆိုပြီးသူစပြောလိုက်အဲ့ဒါဘာလဲဆိုတော့စောစောကပြောရဲပေါ့နော်ဒီမာလကာကြီးလက်ကြားရှိရကျွန်တော်စင်ကာပူနဲ့မလေးရှားကြားမှာရှိရအဲ့ဒီလက်ကြားနဲ့ကျွန်တော်တို့ဖြတ်မဲဆိုလို့ရှိရင်ကဒီအဲ့ဒီတာကနေဖြတ်ကြပါဒါပေမဲ့အဲ့ဟာဒီအရန်ဟိုဘန်တော့ထိခိုက်လွယ်တယ်ပြဿနာဖြစ်နိုင်တယ်ပေါ့နော်အဲ့တော့ခါတရုတ်ဒီအဲ့ပုံမှာမိကုန်မှုကိုရှော့ကျင်တယ်ရှော့ကျင်တော့တခြားဟိုလမ်းကြောင်းတွေစဉ်းစားရတဲ့အခါမှာမြန်မာနိုင်ငံကိုဖြတ်ပြီးတော့ဒါအိန္ဒိယအိုရှန်ကိုကျွန်တော်ရောက်နိုင်မယ်ဆိုလို့ရှိရင်တော့ဒါဒီအကျက်တွေကိုတစုံတရာရှော့ချနိုင်မယ်ဆိုရယ်စဉ်းစားခြင်းမျိုးတွားတွေ့ရတယ်အဲ့နောက်ပိုင်းဆက်ပြီးကျွန်တော်တို့တရုတ်နိုင်ငံရဲ့ဒီမဟာဗျူဟာစဉ်းစားချက်တွေမှာဒီမြန်မာနိုင်ငံအဲ့ဒီအိန္ဒိယအိုရှန်ကိုရောက်ဖို့ဆိုတာအခန်းကဏ္ဍအများကြီးပါလာတယ်ပေါ့နော်အဲ့တော့ဒီနောက်တစ်ချက်ကကြာလေတရုတ်နိုင်ငံအခုချိန်မှာကြာတရုတ်နိုင်ငံအဲ့ဒါကကျွန်တော်တို့ပြောမယ် defensive purpose ပေါ့နော်သူ့ရဲ့အခြေခံလုံခြုံရေးကိုစဉ်းစားရတဲ့တစ်ပိုင်းပေါ့နော်နောက်တစ်ပိုင်းကကြာလေကျွန်တော်တို့တရုတ်နိုင်ငံပို့ပြီးတော့မှအခုဆိုလို့ရှိရင်ဒီ data rim မှာဆိုလို့ရှိရင်တရုတ်နိုင်ငံနဲ့ American နဲ့ပြိုင်ဆိုင်မှုကပို့ပြီးတော့များလာတာမျိုးရှိတယ်အဲ့ဒီခါမှာတရုတ်နိုင်ငံအနေနဲ့ဒီအိန္ဒိယသမုဒ္ဒရာကိုဒီရဲ့ပို့ပြီးတော့သူကောင်းဟိုပေါ့နော်ဟိုထိမိကင်တွယ်နိုင်ဖို့လိုတယ်ပေါ့နော်ဒီအဲ့ဒီအတွက်ကြောင့်မို့ကျွန်တော်တို့ကဒီမြန်မာကလည်းအဲ့ဒီလိုမျိုးဒီ strategic မဟာဗျူဟာစဉ်းစားချက်တွေမှာလည်းပို့အရေးကြီးလာတယ်ကျွန်မစဉ်းစားတာကဒါဒီမြန်မာဒီတရုတ်အတွက်ဒီအဲ့လိုမဟာဗျူဟာအရေးကြီးတဲ့စီမံကိန်းတစ်ခုဖြစ်လာတဲ့အတွက်ဒေတာထဲမှာလည်းအရေးကြီးတဲ့ sport တစ်ခုဖြစ်လာတယ်အဲ့တော့ဟိုမြန်မာကဒီပြိုင်ဆိုင်မှုအကြောင်းမှာကောင်းကောင်းကန်တွယ်နိုင်ဖို့လိုတယ်ဒီလိုကောင်းကောင်းတာမကန်တွယ်နိုင်မှုဆိုလို့ရှင်လဲကျမတို့ကဒီကျွမ်းနှစ်ကောင်ခတ်တဲ့ကြားမှာမြေစာပင်ဖြစ်နိုင်တဲ့အလားလာလည်းအများကြီးရှိရပေါ့အဲ့ကြောင့်ကျမတို့ဒီကိစ္စမှာလည်းဒီကြောက်ဖြူကိုစဉ်းစားတဲ့အခါမှာကျွန်တော်မြန်မာနိုင်ငံအနေနဲ့ကစီးပွားရေးတစ်ခုတည်းမစဉ်းစားဘဲနဲ့ပေါ့နော်နောက်တစ်ခါဒီရပို့ပြီးတော့ဒေတာတွင်းအခင်းကျင်းကိုလည်းကျွန်တော်တို့ထည့်ပြီးစဉ်းစားဖို့လိုတယ်ဟိုဒါမှသာကျွန်တော်တို့ကဒီနိုင်ငံကြီးတွေကြားမှာပြိုင်ဆိုင်ဖို့ဘလို့ကောင်းပို့ပြီးကင်တွယ်ကိုအကျိုးစီးပွားကိုမြင့်တက်နိုင်မှာပေါ့နော်နှုံးမို့ဆိုလို့ရှင်တော့အကင်တွယ်မတက်လို့ရှင်တော့စောစောပြောသလိုကျွန်တော်တို့အတွက်ဟိုထိခိုက်နေတာစရာတွေလည်းရှိလာနိုင်တယ်လို့ကျွန်တော်တို့ယူဆရတယ်ရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာအခုဒီသမရရှိရဲ့ခီးစဉ်ပြန်နောက်ပိုင်းမှာပေါ့လေသဘောတူညီချက်တချို့တွေရှိခဲ့မယ်ဆိုလို့ရှိရင်ဒီ BRI နဲ့ပတ်သက်သဘောတူညီချက်တွေထပ်ပြီးရှိလာမယ်ဆိုရင်ပေါ့လေဒီမြောက်ပိုင်းမှာဟလာလမ်းပေါ်မှာဖြစ်နေတဲ့ပြစ်ခတ်မှုတွေရပ်တန့်သွားပြီးတော့ဒီငញ្ញရေးစပွဲဝိုင်းပေါ်မှာပို့ပြီးတော့ဟိုခြေလမ်းတွတ်နဲ့သွားနိုင်မယ်လို့များသုံးသပ်မိလားမျှော်လင့်ပါတယ်အဲ့လိုဖြစ်လာလိမ့်မယ်လို့မျှော်လင့်ပါတယ်ဘာလို့အခုဒီရှီကျင်းဖင်သမရကြီးပြန်သွားတဲ့အချိန်မှာတို့အခိုင်အမာလုပ်ငန်းတွေနဲ့ပတ်သက်တော့ကျွန်တော်ဇာကျုပ်စရမ်းနေကျွန်တော်လက်မှတ်ရေးထိုးကြလက်မှတ်ရေးထိုးပြီးအခိုင်အမာအကောင့်ထဲပေါ်ကြတော့မယ်အဆင့်ရောက်တာအဲ့တော့အဲ့ဒီအဆင့်ရောက်လာတဲ့အချိန်မှာဒီဒေသမှာရှိနေတဲ့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေအားလုံးဟာငញ្ញရေးလုပ်ငန်းစဉ်ပေါ်ကိုရောက်ဖို့လိုအပ်တယ်ဒါသူ့အစီအစဉ်တွေအကောင့်ထဲပေါ်ဖို့အတွက်လိုအပ်တယ်
နောက်ပြီးတော့အခုဒီ FBNCC အဖွဲ့ထဲမှာအခုရခိုင်အဖွဲ့ရဲ့လှုပ်ရှားမှုကလွယ်လို့ရှိရင်ကြံတဲ့လှုပ်ရှားမှုအားလုံးကအခုကဒါကတရုတ်ပြည်ကထိန်းချုပ်နိုင်တဲ့အနေအထားအောက်မှာရှိပါတယ်နော်တရုတ်ပြည်အနေနဲ့တိုက်တွန်းနိုင်တယ်လုပ်နိုင်တယ်ဒါမှမဟုတ်ဒီဟာပြီးလို့ရှိရင်တော့ကျွန်တော်တင်တာအခုတစ်ဆို့နေတဲ့မြောက်ပိုင်းဖွဲ့တွေနဲ့ကျွန်တော်တို့ preliminary ကျွန်တော်တို့ bilateral စာချုပ်တွေလက်မှတ်ထိုးကြလိမ့်မယ်လေကျွန်တော်တို့မျှော်လင့်ပါတယ်အဲ့ဒါဆိုရင်တော့2020ခုနှစ်ညဉ့်ညမ်းရေးခင်းချင်းပိုးပြီးလှပလာလိမ့်မယ်နောက်ပြီးတော့မြောက်ပိုင်းမှာလည်းနှိုင်းယှဉ်မှုရကျွန်တော်တို့စီးရအပြိုင်မှုတွေလျော့နေလာလိမ့်မယ်လို့ကျွန်တော်မျှော်မှန်းပါတယ်ခင်လက်ရှိမြန်မာပြည်မှာရှိနေတဲ့တရုတ်စီမံကိန်းတွေဥပမာ gas pipeline ဆိုပါတော့အဲ့ဘက်မှာတခြားမှာတိုင်းသားလက်နက်ကိုင်တွေအများကြီးရှိခဲ့ကြတာပဲဒါပေမဲ့ကြည်တောင်းမှမဖြစ်ပါဘူးကြာခဲ့တယ်တရုတ်ဩဇာတော့ကြီးခဲ့တာဟုတ်ပါတယ်ဆိုတော့နောက်ဆုံးမိကုမှာတရုတ်စီမံကိန်းတွေနဲ့ပတ်သက်ပြီးတော့ဗောလေဒီစီမံကိန်းတွေနဲ့ပတ်သက်လို့ရှိရင်မြန်မာကနေပြီးတော့ဒီဘလို့မဟာဗျူဟာတွေချပြီးတော့ဟိုလက်ခံစဉ်းစားသင့်တယ်လို့များမြင်တယ်ဘလို့ဖြစ်တင်တယ်လို့ထင်ဟိုပထမဆုံးအနေနဲ့တော့ကျွန်တော်တို့မြန်မာနိုင်ငံဟိုစဉ်းစားရမှာပေါ့ကျွန်တော်တို့မြန်မာနိုင်ငံထုတ်ပြီးဟိုဒါ BRI ကတော့နိုင်ငံလုံးကမ္ဘာလုံးနဲ့ချီရဲ့စီမံကိန်းတစ်ခုဖြစ်တယ်ပေါ့နော်ဒါဆိုတော့ဒီကမ္ဘာလုံးဆိုင်ရာဒီ globalization ထဲမှာတော့မြန်မာကဟိုစုံတရားမပါလို့လည်းမရအောင်ကျွန်တော် channel လို့လည်းမရအောင်အဲ့ဒါကိုသိကြတယ်ဒါပေမဲ့လို့ဒီဘိုင်းမှာကြာတော့ဟုတ်ပြီဒီထဲမှာပါမယ်ဆိုရင်ကျွန်တော်တို့ဘာဟိုတစ်ချက်ကျွန်တော်တို့ရဲ့ vision ဘာလဲဆိုတာကျွန်တော်တို့ကောင်းကောင်းမွန်မွန်ဒီရက်ကိုရှင်းရှင်းလင်းလင်းသိဖို့လိုရပေါ့နော်မြန်မာနိုင်ငံရဲ့ဟုတ်ပြီဖွံ့ဖြိုးတိုးတက်ရေးလုပ်တော့မယ်ဖွံ့ဖြိုးတိုးတက်ခြင်းနဲ့ဘယ် sector ပေါ်မှာမူတည်ကျွန်တော်ဖွံ့ဖြိုးတိုးတက်အောင်လုပ်မှာလဲဘယ်ကဏ္ဍကိုကျွန်တော်အခြေတည်ဖွံ့ဖြိုးတိုးတက်အောင်လုပ်မှာလဲဆိုတာစဉ်းစားဖို့လိုရပေါ့နော်ကျွန်တော်ဟိုအိမ်တိန်ထဲမှာကျွန်တော်တို့ကဟိုပြောသလိုပေါ့ဒီအိမ်လေးမှာကျွန်တော်ကုံစုံဆိုင်လဲစောက်ချင်တယ်ဟာလာဟိုနောက်ဖေးမှာလဲရေကူးပန်လေးလဲပါလိုက်ချင်သေးတယ်အိမ်ဆောင်မယ်ဆိုလို့ရှိရင်ပေါ့နော်နောက်တစ်ခါတခြားဟိုtrainer center လေးလုပ်ချင်တယ်စသဖြင့်ဆိုတော့ကျွန်တော်ကအရန်ပြားနေမှာပေါ့နော်ကျွန်တော်တို့စီးပွားရေးကိုဘယ်ပုံမှန် motive တွန်းတင်ဆွဲတင်ပါလဲကျွန်တော် tourism sector ပေါ်မှာ motive တွန်းတင်မှာဆိုရင်ကျွန်တော်တို့စောက်ရမယ့် infrastructure အခြေခံအဆောက်အအုံဒီကျွန်တော်တို့တစ်မျိုးဖြစ်သွားလိမ့်မယ်အဲ့လိုပဲကျွန်တော်ကုန်ပစ္စည်း manufacturing sector မှာ motive ပြီးတော့မှထုတ်လို့ရမှာ motive ပြီးမှကျွန်တော်တို့နိုင်ငံစီးပွားရေးကိုတိုးတက်ချင်တယ်ဆိုလဲကျွန်တော်တို့အဓိကစဉ်းစားတဲ့ဒီ infrastructure အခြေခံအဆောက်အအုံဒီတစ်မျိုးပြောင်းသွားလိမ့်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကအဒီပထမဆုံးအနေနဲ့တော့ကျွန်တော်တို့ဘယ်လိုမျိုးကိုယ်တိုင်းပြည်ကိုဖွံ့ဖြိုးတိုးတက်ရေးကိုစဉ်းစားကြင်တာလဲဆိုရဲစဉ်းစားချက်တစ်ခုရှိဖို့လိုတယ်အဲ့ပေါ်မှာမူတည်ပြီးတော့မှကျွန်တော်တို့အောက်ကနေမှတဆင့်ချင်းစီကျွန်တော်ဒီ vision ကိုရောက်ဖို့ဆိုရင်ကျွန်တော်တို့ဘာတွေလိုအပ်မလဲပေါ့နော်အဲ့ဒါတွေကိုပြန်စဉ်းစားရမယ်လို့ကျွန်တော်တို့ယူဆရရှင်ဟုတ်ကဲ့အခုကျွန်တော်နဲ့အတူတူပါဝင်ဆွေးနွေးပေးတဲ့ဆရာတို့ဆရာမတို့ကျေးဇူးတင်ပါတယ်